အလုံးမဲ့မင်္ဂလာပါကျွန်တော်ရဲ့ပိုင်ဆိုသူနီးပညာ channel လေးရဲ့နေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်ဒီ MSR company ကနေမှာဒီ5000ဖုန်းဝင်5000ဖြည့်ပေးတဲ့ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါတကယ်လားပါလားဆိုတော့ပေါ့နော်သူကသူတို့ပြောတာ UNTV ကို UNTV ရဲ့ကိုစားပေါ့နော်ဒီမြို့ကိုကိုနေတဲ့နေတိုင်းကိုနေထိုင်တဲ့နေရာတွေကနေနေရာဒေသနေရာတခြားဒေသတွေကိုရွှေ့ပြောင်းပြီးမှအလုံးလုံးကိုင်းတဲ့သူတွေကိုပေါ့နော်သူကဒီ UNTV ရဲ့ကိုစားသူတို့ကအမစာကုမ္ပဏီကဒီမှာဒါစစ်တန်လေးကောက်တာပေါ့နော်အစစ်တန်လေးကောက်ပြီးကမှဒါအင်တာဗျူးလေးပေါ့နော်အင်တာဗျူးလေးဖြည့်ပေးလို့ရှိရင်ဒါဖုန်းငွေ5000ဖြည့်ပေးတယ်ပေါ့နော်သူကအဲ့လိုပြောတယ်ပေါ့နော်အဲ့တော့ဒီကျွန်တော် MSR ကုမ္ပဏီနဲ့ဒီဖုန်းပြောထားတာလေးပေါ့နော်အဲ့ဒါလေးကိုဒါကျွန်တော်ပြချင်လို့ပေါ့နော်မိတ်ဆွေတို့ရောဒါဟိုအဲ့ဒီကုမ္ပဏီကဒီမှာအဲ့လိုဖုန်းဆက်ခံပူတာလေးဖုန်းဆက်ခံမှာငွေဖြည့်ပေးတာတွေရောရှိဘူးလားပေါ့နော်ရှိဘူးလားရှိဟိုရေးကွန်းမှမှာရေးခဲ့ပေးပေါ့နော်အခုဒါသူတွေနဲ့ဖုန်းပြောထားတာလေးကိုကျွန်တော်ဒါအဲတစ်ချက်နားထောင်ကြည့်လိုက်မှာပေါ့နော်ဖုန်းနံပါတ်က39699392933ပေါ့နော်ကျွန်တော်ဒါ8ရက်နေ့ဟော8လပိုင်း17ရက်နေ့ရပေါ့နော်ဒါ17ရက်နေ့ကခေါ်ထားရပြီပေါ့နော်ဟယ်လိုဟုတ်ပါတယ်ရှင်။ဟောဒီမလေးဝါလေးစောနာလေးကိုအမကိုလေးဝါမကွေးတန်းလားလို့မေးပြီးကမလေးဟိုမျိုးရောက်နေတဲ့ဖုန်းနံပါတ်တွေပါရှိလားနဲ့မေးတယ်ဆိုတော့အဲ့ဒါကိုဟိုအမလမ်းပြောလို့မလို့အမနံပါတ်မမဦးနဲ့ပြောလိုက်မမမီဦးနဲ့ပြောလိုက်လို့အေးဒီနံပါတ်လို့ပါရှိလို့လေ။ဒါကတော့ကျွန်တော်စီကိုလာတာတော့မဟုတ်ပါဘူးနော်အမစီကိုလာတယ်အမစီကိုခေါ်တော့ကြာအမအဲ့လိုပြောပြလို့ဟာဟိုရုပ်ပြောလိုက်တာပါနော်အမသိဟိုမယုံနဲ့ပေါ့နော်အွန်လိုင်းနေရအမျိုးလူလေးညီလူညာတွေပေါ်တယ်အဲပြီးသူတို့မေးတာကြီးဟိုအချက်လက်တွေကိုယ့်ရဲ့ဟိုမှတ်ပုံတွေနံပါတ်တွေပါညာအချက်လက်တွေမေးအမှန်တိုင်းမဖြစ်နဲ့ပေါ့နော်အဲ့လိုပြောလိုက်တယ်ပြီးလို့ချင်းအဲ့ဖုန်းနံပါတ်ကိုတောင်းလိုက်တယ်ပေါ့နော်တောင်းပြီးမှကျွန်တော်ကလန့်ဆက်လိုက်တာပေါ့နော်ဒါသိကျင်လို့မလို့လန့်ဆက်တာပါဆက်တော့ကြကျွန်တော်ဆက်ပြီးသူမကြိုက်ဘူးပြန်ခေါ်တာပေါ့နော်ပြန်ခေါ်တဲ့ဒါရောကောလေးပေါ့နော်သူပြန်ခေါ်တဲ့ဟာလေးပေါ့နော်ဟုတ်လေမကွေးရအမအောင်ပြောလာရှင်ဟုတ်ဟုတ်အေးဟုတ်တယ်ဟုတ်တယ်စောနာလေဟုတ်ဟုတ်ဟာလေမကွေးရနေပြီးတော့လေဟိုအလုပ်သွားလုပ်နေရသူရှိရဆိုအခုပြောလာဟုတ်လားအေးဟုတ်တယ်ဟုတ်တယ်အခုပြောတာဟုတ်ဟုတ်ကဲ့ကောဟာလေဟိုကျွန်တော်တို့ကကြအခုဒီ UNDP ရဲ့ပုံစံသုတေသနစစ်တမ်းကောက်နေရပါတော့ဟုတ် UNDP ရဲ့ကိုစားသုတေသနစစ်တမ်းပေါ့နော်စစ်တမ်းကောက်တယ်တဲ့သူ MSR ကုမ္ပဏီလို့ပြောတယ်ပေါ့နော်အဲ့ဒါတော့တိုင်းရနေလေဟုတ်အခုက MSR ကုမ္ပဏီကနေပြီးတော့ဖုန်းဆက်တာပေါ့နော်ဟုတ်အခုကလေဒီသုစလာစတန်လေးကိုအချိန်လေး15မိနစ်လောက်ပေးပြီးတော့ကောင်းပြီဆိုပေးမယ်ဆိုရင်လည်းလေအခုဖုန်းဝင်တစ်ခေါက်တက်ကုန်လေတန်လေးရှိတင်ပါပြီရေပေါ့နော်နေရာတွင်ဟုတ်ဟုတ်အချိန်15မိနစ်လောက်ဝယ်ကြရေပေါ့ဟုတ်အခုကဒီခြေချောင်းလေးအချောင်းလေးနဲ့ပတ်သက်ပြီးနေုံပဲဆိုတော့လေညီမဆင်ဆက်လိုက်ရမှာအခုခေါ်လာပြီးပုံမှန်ကြည့်မှုတော့ဟုတ်အေးပါအေးပါမဲခေါ်တာမဟုတ်လားကွာအခုကညီမခေါ်လိုက်တာလားဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ပြောရနာရွက်ပြောညီမခေါ်ရင်တော့ကြားတဲ့လောက်ပြောအချင်းကတော့တိတ်မကောင်းပါတော့။သမ ्या ခေါ်ရင်တော့ကြဲတဲ့လောက်ပြောပါတော့။ကိုမကုံပြီးရောဆိုတော့ပြီးရောပါတော့။ဒါသူခေါ်ထတာခေါ်ထားတဲ့ဟာလေးပေါ့နော်။ဟုတ်အဲ့ဒါလေအခုနေနေလားအချင်းကြီးအနေနဲ့လောက်ပေးပြီးတော့ဟိုကောင်ဖြည့်ဆိုပြီးလို့ရမှာပေါ့နော်။ဟုတ်ရပါမယ်။15မိနစ်လောက်အော်ဆိုင်ဝတ်အောင်ဆို15မိနစ်လောက်ပဲနော်။ဟိုအပေါ်ချေကြအောင်ပြောလေ။ဟုတ်ကဲ့ပါပြောပါညာ။ဟုတ်ကဲ့ပါဟုတ်ဟုတ်။အဲ့လိုလေခဏခဏလေးနော်။ဟာဟိုကဟိုကအမားကလေနေမနေမသိတော့ခုနအမားကဘယ်လိုပဲမသိတော့။ညာအကိုရဲ့အမားကလေခုနည်းနည်းဘယ်လိုပြောလဲညီမမသိတော့ဘူးမကွေးရဆိုတော့လေဟုတ်မကွေးရအမားပြောလဲဟုတ်ကဲ့မကွေးရအမားလေဟုတ်ဟုတ်ဟောမတ်တောင်းစိန်မှာဟုတ်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ဟိုအမားကနေပြောဟိုအကိုကဒီဟိုဘာလဲအကိုရဲ့နေရနေရနေပြီးတော့အလုံးလို့ပို့တော့တခြားမျိုးရွှေ့ပြောင်းတာမျိုးပေါ့နော်တခြားနေရောပေါ့တနေရောပေါ့ဟုတ်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ဟုတ်ကဲ့ပါဟုတ်အဲ့ဒါခဏလေးနော်ဟုတ်ဟုတ်အရှိသာဟုတ်ရှိပါ့ဟုတ်ဒါကျွန်တော်ဖြည့်လိုက်တဲ့မတ်တောင်းစိန်ဆိုတာဒါနံပါတ်ရင်းမဟုတ်ဘောနော်ကျွန်တော်ဖြည့်ကျွန်တော်ခြေတော်ရင်ညောင်းကင်နေလို့ဒီဒေါ်တောင်းစိန်ဘူးဘောနော်ဆေးမြေဆုံးဒေါ်တောင်းစိန်ဘူးလေးနေတဲ့ချိန်နဲ့ကျွန်တော်လည်းဘာပြောမှမသိလို့ဘောနော်အဲအကြောင်းအဲအဲမတ်တောင်းစိန်လို့ပြောလိုက်တာဘောနော်ဒါနံပါတ်ရင်းကတော့မဟုတ်ပါဘူးကျွန်တော်ရန်လျှောက်ပြောလိုက်တာဘောနော်ပြောမစမ်းဟုတ်ပြီဟုတ်ပါဟုတ်တယ်ဟုတ်တယ်ဟုတ်ပါဘာတောင်းလဲဟုတ်ကဲ့ဟုတ်ရှေ့ကောင်းရှိရတော့လေဒီတော့ဖုန်းနံပါတ်ကကြတော့ဟိုကလေးနာမည်ကဘယ်လိုခေါ်လဲရှင်ဟုတ်ဘယ်လိုနာမည်လဲရှင်တကယ်တမ်းအသိရပါတော့ဒါကျွန်တော်ဟိုမသိကြအောင်ဆောင်ဘယ်သူနာမည်လဲကျော်စဉ်းစားနေပါတော့အဲ့အချိန်မှာကျွန်တော်ဘာပြောရင်ကောင်းမလဲနာမည်ရင်းမပြောပါတော့စဉ်းစားတဲ့အချိန်လေးပါအဲ့ဒါလေးကတော့အခုနာမည်လားအဟုတ်တယ်ဟုတ်တယ်အခုရဲ့နာမည်ကလေဟုတ်ပြီထက်လင်းအောင်ပါအခုနာမည်ဟုတ်အခုထင်းလင်းအောင်ဟုတ်လားထက်လင်းအောင်ထက်လင်းအောင်
အော်ချော်လင်းဟုတ်ကဲ့ဆောပါဟုတ်အခုအင်တာဗျူးလေးမှာကြည့်ရဘူးကလည်းမရှိဘူးပေါ့နော်ဒီကုန်းကဘာနဲ့လေးဟုတ်ဘာမှမရှိဘူးမရှိရသေးဘူးနော်ဟုတ်ကဲ့ဟုတ်ဟုတ်အဲ့ဒါဆိုရင်အခုကကျတော့လေဒီဟာအခုကဒီရွှေတောင်းတဲ့အချိန်မှာအခက်ဆဲလေးဘယ်လိုမျိုးလေးရှိလဲပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မေးရုံပဲပေါ့နော်ကိုဟုတ်ဒီကနေ့ဒီရွှေတောင်းလဲဆိုတော့လေအကြောင်းလေးပဲမေးမှာပြောလေဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်အခုကလေဟုတ်ဒီအခုညီမတို့ကတော့ဒီ MS ကုမ္ပဏီကနေပြီးတော့ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ကကိုယ်စားစတန်ကောက်တာနော်ဟုတ် MSR ကုမ္ပဏီကနေတဲ့ဒါကြီးကျွန်တော်ပြန်ချက်နားထောင်ကြည့်လိုက်မှာပဲเนาะဒီကြောင်းဒီအခုညီမတို့ကတော့ဒီ MSR ကုမ္ပဏီကနေပြီးတော့ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ကကိုယ်စားစတန်ကောက်တာเนาะဟိုအခုအသက်နည်းနေဒီဗနနေ့ရှိနေလဲရှင့်ဟာတော့အသက်ကွာ30ပါဟုတ်ကဲ့ပါဟုတ်ဟာ30ကျေးတာပါဟုတ်လားဟင်ဗျာဟုတ်ကဲ့အသက်က30ကျေးတာပါအဲ့လိုလားဟုတ်တယ်အသက်က30ပါအော်ဟုတ်ကဲ့ပါရှင်ဟုတ်အရာဆိုရင်အကူအကျတော့လေဟိုအကူအကပေါ့နော်ဒီဟိုကုခုပူဆိုရင်ဘယ်လိုမျိုးခံရထားလဲအမျိုးသားလားအမျိုးသမီးလားပေါ့နော်ဟုတ်ဟောသူကလည်းမေးရက်လိုက်တာပေါ့နော်အကူယောက်ျားလေးပါသူမှာအမျိုးသမီးလို့ခံယူရမလားအမျိုးသားလို့ပဲခံယူမှာပေါ့နော်ဒါမေးတော့မေးစင်ဘူးပေါ့နော်ယောက်ျားကြီးဖြစ်နေမှာ6နေတယ်များထင်လို့လားမသိဘူးကြားမှကြားနော်ကြားတာကိုကျွန်တော်ဘယ်လိုခံယူလဲဆိုတာမေးသေးတယ်။အမျိုးသားလေးကြားမှာကြားလို့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုအခုအလက်ရှိနေတိုင်းနဲ့တိုင်းနေတာကြီးရောဖေတိုင်းနေတာကြီးလဲဟုတ်ရန်ကုန်တိုင်းမှာရန်ကုန်တိုင်းဟုတ်ရန်ကုန်ဟုတ်ဟုတ်ကဲ့အခုကရန်ကုန်ရောက်နေရလားအဲ့လိုပြောတာအခုကနေပြီးတော့ရန်ကုန်ရောက်နေတော့ဟုတ်ရန်ကုန်ရောက်အဲ့ဒါဆိုလေကိုညီမတို့ကရန်ကုန်တိုင်းရောက်ကြပြီသူတိကနာသူ့လိုနေရာလေးကပြေးသွားပြီဖြစ်တယ်ဆိုမင်းတို့တော့မရဘူးပေါ့နော်ဟုတ်ဟုတ်ညီမတို့ရန်ကုန်တိုင်းဆိုတော့ကျွန်တော်ကတော့အဲ့မှာတော့မရလာရတော့ဘူးပေါ့နော်ရန်ကုန်တိုင်းဆိုရင်လည်းသူတို့သူရိတနာပြည့်သွားလို့ပေါ့နော်ကျွန်တော်မိတ်ဆွေတွေမှာတော့ဒီရန်ကုန်တိုင်းမှာနေတဲ့သူတွေကရောအဲ့လိုတွေဟိုအဲ့ဟာသူတို့မေးတာတွေအဲ့လိုဖြေခဲ့ဘူးလားပေါ့နော်ဖုန်းငွေတွေဖြေရခဲ့ဘူးလားတခြားတိုင်းနေရာရောပေါ့နော်တခြားဒီရောက်တဲ့နေရာတွေရောဒါကျွန်တော်မိတ်ဆွေတွေရခဲ့ဘူးလားဒါကွန်မန့်လေးမှာရေးသွားကြည့်ပေါ့နော်ကျွန်တော်ကဒီနေရာမှာတော့ဒါရန်ကုန်တိုင်းကဖြေလို့မလို့မရဘူးပေါ့နော်ဒါပေမဲ့နောက်ထပ်အဆက်လေးရှိသေးပေါ့နော်နောက်ထပ်ဘယ်လိုခေါ်ထားလဲဆိုတဲ့အဆက်လေးရှိသေးတယ်ပေါ့နော်အဲ့ဒါလေးကတော့နောက်ရနောက်ဗီဒီယိုမှာပြန်လည်းမျှဝေပေးသွားမှာပေါ့နော်ဒီနေ့တော့ဒီဟာလေးကိုနားထောင်ပြပါကိုရရလေဒီလိုလေးဟုတ်အော်မကွေးရပဲလေမကွေးသာတိပဲလေဟုတ်မကွေးသာတိဟိုမှာဒါလက်ရှိကကရန်ကုန်ရောက်နေရဆိုလေဥပမာအကောရန်ကုန်ကနေမကွေးရောက်နေရဆိုတော့ညီမမေးလို့ရရပေါ့နော်ဟုတ်ဒီကမဲ့ဒီမကွေးကနေရန်ကုန်ရောက်နေရဆိုလေရန်ကုန်ကကျတော့ဒီဖြေရလူကပြေးသွားရပြောလေဟိုသူ့သူ့ကနာပြုံးညာကြီးပြေးသွားရဖြစ်တဲ့တော့ထပ်မေးလို့မရတော့ဘူးဆိုလေဟုတ်အားရမလားဟုတ်ဟုတ်လေးပြင်ရမှာတို့လို့လေဟုတ်အားရပါမို့လေမေးရင်လည်းမေးလေဒါမဲ့ဟိုဖုန်းပင်မရတဲ့အစီအစဉ်တွေတော့ထားလိုက်တော့လေမမေးရင်တော့ဆက်မေးလို့ရပါတယ်ဘာဖြစ်ပါ့မရတဲ့ဘာဖြစ်ပါ့အော်ဒါမဲ့လေဟိုဘာမဖြစ်ဘူးလေညီမကဒီသူ့စနာပြုံးညာရပြည့်သွားပြီတော့မေးလို့ကတော့မရတော့ဘူးတော့လေဟုတ်အားနာလို့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ပါရပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ဟိုညီမအမအဝယ်ဖြစ်ဖြစ်လေးပြန်ပြီးတော့မေးလိုက်မှာပေါ့သူကမကွေးပါပဲနေရာဆိုတော့အဲ့တော့ကျွန်တော်မိတ်ဆွေလေဒါဆက်ပြီးဆက်ရင်လည်းဆက်ကြည့်ကြပါတော့ကျွန်တော်ဆက်တာတော့သူဒါပြန်ပြီးသူပြန်ခေါ်ပေးတယ်ပေါ့နော်အဲမကွေးရသူတွေဆိုရင်လည်းဒါရမယ်ပေါ့နော်ရန်ကုန်တိုင်းကတော့ဒါအဲကျွန်တော်တို့ဒီသူတွေတနာအစီအစဉ်မှာပြည့်သွားပြီဆိုတော့ရန်ကုန်တိုင်းကတော့မရတော့ဘူးပေါ့နော်ကျွန်တော်မိတ်ဆွေတွေမှာရန်ကုန်တိုင်းမှာနေတဲ့သူတွေရောရသွားလာပေါ့နော်တစ်ချက်လောက်အဲကွန်မန့်မှာရေးသွားခဲ့ပြီပါကျွန်တော်ကတော့ဒါဒီဗီဒီယိုလေးမှာတော့ဒါမရလိုက်ဘူးဒါသူတကယ်လားဘာလားဆိုတော့မိတ်ဆွေတို့ဒါဂျုံမှုတဲ့လေဂျုံမှုမယ်ပေါ့နော်အဲဒါကျွန်တော်ကတော့သူဘာဆက်ပြောမလဲဆိုတော့သိကျင်တယ်ပေါ့နော်အဲကြောင့်မေးခိုင်းတာသူကမေးတော့ပေါ့နော်ဘာဆက်ပြောမလဲအလိန်နာလားတကယ်ပဲလားဘာညာဆိုကျွန်တော်မသိလိုက်ဘူးပေါ့နော်ဒီဗီဒီယိုမှာတော့အဲမသိလိုက်ဘူးကျွန်တော်ဒါသူကဆက်မမေးတော့လို့ပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတော့အဲ့မျိုးဂျုံမှုကြလားပေါ့နော်ပြီးရင်ကျွန်တော်နောက်ထပ်ဗီဒီယိုလေးရှိသေးပေါ့နော်ကျွန်တော်ပြောမပြသေးဘူးနောက်ထပ်ကျွန်တော်ထပ်ခေါ်ထားတဲ့ဗီဒီယိုလေးရှိသေးတယ်ပေါ့နော်အဲ့ဒါလေးကျွန်တော်နောက်ဗီဒီယိုမှာပြပေးမယ်ဗီဒီယိုရှိသွားမှာဆိုလို့ပေါ့နော်အဲ့တော့အဲကျွန်တော်ဒီနေ့ဗီဒီယိုကတော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်